ကဲဆရာတို့နံပါတ်2ပုံစံလေးကိုလည်းဆက်ပြီးလေ့လာကြည့်ကြအောင်နော်ဆရာတို့နံပါတ်2ကဘာပြောလဲလို့မေး let the function g ဒီခါကျတော့ဆရာတို့ g function ဖြစ်သွားပြီဟုတ်ပြီနော်ဆရာတို့ f function နဲ့ပေးလို့ရတယ် g function လို့ပေးလို့ရတယ်ဒါကြောင့်မို့ဆရာ2မျိုးတက်ပြထားတယ်ဟုတ်ပြီနော်အဲ့တော့သူကဘယ်လိုပေးရဆိုရင် given ပိုင်ပေးထားတယ်အဲ့တော့ဆရာတို့ဘယ်လိုပေးရတယ်နံပါတ် a က g of x က 2x minus 5ဆိုပေးထားဟုတ်ပြီနော်အဲ့တော့ဆရာ a ကိုတက်ပြပါမယ် b ကိုတော့တော်တော်သမီးတို့ answer ပေးလိုက်မယ်တွက်ပြီးလို့ရှိရင်ဆရာကိုအဖြေလေးပြန်ပို့ပေးပါဟုတ်ပြီနော်ကြိုက်တော့ဆရာတို့ဒီမှာနော် function f function လို့ပဲဒီမှာ 0 a function တခုပေးထားတယ်ရှာခိုင်းတာကဒီမှာနော်ဒီ 0 1 0 3စသဖြင့်အလုပ်တွေပေးထားတယ်ဟုတ်ပြီနော်ပြန်တာမရှိဘူးအရှိကတွက်တယ်လို့ပဲအဲ့တော့ဆရာတို့ဘယ်လိုတွက်မလဲလွယ်လွယ်လေးပါဆရာတို့ g function နော်ဖြစ်တဲ့ 0 a ဆိုလို့အရင်ဆုံးချရေးလိုက်ဟုတ်ပြီနော်ရေးလိုက်ပြီနော်ဒီ a တွေပါလဲဆရာတို့မမေ့စင်နဲ့နော်ဆရာဆောင်းမမှာသူ a ဆို a b ဆို b အဲ့လိုတက်ပေးရတယ်နော်တက်ပြီးရနေဆရာတို့ဒီမှာ G1 ကိုရင်စတွက်မယ် G1 ကိုတွက်တယ်ပဲကဲ G1 ကိုရှာခိုင်းတဲ့အခါမှာဆရာတို့ဘယ်နေရာမှာဘာဖြစ်သွားတာလဲဆိုရင်ဒီမှာအနီရောင်လေးတွေ့လားနော်တိတာရောင်အနီရောင်လေးစာရေးထားတယ် x နေရာမှာ1ဖြစ်တယ်အဲ့တော့ဘယ်မှာပြောင်းရင်ညာမှာလဲပြောင်းဘယ်မှာပြောင်းညာမှာလဲပြောင်းဆိုတာဘယ်မှာ x ရှိညာချမှာ x ရှိတယ်ဘယ်မှာ1ထည့်ညာချမှာလဲ1ထည့်တယ်ဟုတ်ပြီနော်ဘယ်မှာ1ထည့်လိုက်တယ်ကဲထည့်သွားလို့ရှိရင်ဆရာတို့ဆက်ရှင်းတော့မယ်ရှင်းတဲ့ခါကျလို့ရှိရင်ပေါင်းတော့မြောက်စား၄ခုရှင်းတာရင်မြောက်တာစားတာအရင်လို့ပြီးမှပေါင်းတာနှုတ်တာလို့ဒါကြောင့်မို့2နဲ့1နဲ့အရင်မြောက်အောင်မယ်နော်ပြီးတော့မှ9ကိုနှုတ်အောင်ပေါ့ဒါဆို2နဲ့1နဲ့မြောက်တော့2ထဲကနေ9ကိုနှုတ်တော့ရလဲ -3 ရဒါဆိုတခုရပါပြီဟုတ်ပြီနော်ဒီမှာ -3 ရတယ်ဆိုတာလေ2ထဲက9နှုတ်တဲ့အခါမှာဘယ်လိုကြီးလဲအနှုတ်ကြီးတယ်ဒါကြောင့်မို့အနှုတ်လက္ခဏာတက်ပြီနော်ဒါလက္ခဏာနေမမှားစီနဲ့ပြီးလို့ရှိရင်နောက်မေးခွန်းတစ်ခုကဘယ်လိုလဲ G3 ကိုရှာခိုင်းတယ်ကဲ G3 ကိုဆက်ကြည့်အောင်G3 မှာဆရာတို့ x နဲ့ဘာဖြစ်သွားလဲ3ထည့်တယ်ဒါကြောင့်မလို့ဒီဘယ်မှာ x ဆိုညောက်ချက်မှာ x ဘယ်မှာပြောင်းညာမှာလဲပြောင်းဘယ်မှာပြောင်းလဲဆိုဘယ်မှာ x နဲ့မှာ3ဖြစ်ကြောင်းမလို့ဒီမှာလဲပြောင်းဒါဆိုဆရာတို့ကရပါပြီဘယ်လိုရပါလဲ2 3လီက6ဟုတ်ပြီနော်6ပြီးတော့အနှုတ်9ကိုဒီတိုင်းပြန်ရေးပေါ့နော်ကအနှုတ်9တိုင်းပြန်ရေးအနှုတ်9တိုင်းပြန်ရေးဒါဆိုရင်6ထဲက9ကိုနှုတ်ဘယ်လိုရမလဲ1ရဟုတ်ပြီနော်ဒါဆိုဆရာတို့က image element baby image ရှာခြင်းဆိုတာဆရာတို့မှာဒါတဲ့ element တွေပေးတာเนาะ element ဆိုခွင်တဲ့ဟာကို element အစုဝေလို့ခေါ်တယ်ညီမလို့ element baby ရောဒါပေမဲ့ image ရှာခြင်းဟုတ်ပြီเนาะ image ရှာခိုင်းတယ်ကဲဟုတ်ပြီပြီးလို့ရှိရင်ဆရာတို့ကမေးခွန်းကကြည့်အောင်မေးခွန်းမှာဆရာတို့မှာအနှုတ်3ရဲ့0ရဲ့ 1/2 ရဲ့ဖြစ်တယ်အဲ့ဒါကိုဆရာတခါတည်းတန်းရေးလိုက်တော့မယ်เนาะအောက်မှာဆရာတို့တခါတန်းကြည့်တော့မယ်ပေါ်တက်အောက်တက်ဆိုမျက်စိနောက်တက်လို့เนาะအဲ့တော့ဆရာတို့ -3 ကိုအစားသွင်းမယ်ဒီ h နဲ့ -3 ဆိုမှ -3 စားသွင်းမယ် -3 နဲ့2နဲ့မြောက်ပါရလဲ -6 ရသွားမယ်เนาะအဲ့ -6 နဲ့ -5 ဆိုပါရလဲ -11 တခုရသွားရင်ကဲပြီးလို့ရှိရင်0ပေါ့ x နဲ့0ဆိုရင်ဒီမှာ0ထည့်တော့ဟောနော်2ရဲ့0မြောက်တော့ပါရလဲ0 0တဲ့9နှုတ်တော့အနှုတ်9ရတယ်လွယ်လွယ်လေးပါဆရာတို့ 1/2 တဲ့เนาะအပိုင်းကင်းလာပြီး 1/2 ဆိုတော့ဒီ x နေရာမှာ 1/2 ထည့်ကြအောင်မလို့ညာဘက်ချက်မှာလဲ 1/2 တွေထည့်ပေးမယ်ဟုတ်ပြီเนาะထည့်လိုက်ပြီးထည့်ပြီးလို့ရှိရင်ဆရာတို့က 1/2 နဲ့2နဲ့ကြည်တယ်ပေါ့เนาะကြည်လို့ရလဲ1ရတယ်လေဘယ်လိုကြည်လဲဟုတ်ပြီเนาะဒီမှာဒီက2နဲ့2နဲ့ကြည်လိုက်ပေါ့2နဲ့2နဲ့ကြည်သွားတာကို2နဲ့ကြည်တော့1ရတယ်ဒါကြောင့်မို့လို့ဆရာတို့မှာ1ရသွားပါမယ်1ဟုတ်ပြီเนาะ1ရတော့1တရားကနေ9ကိုနှုတ်တော့ဘာရလဲ -4 ရတယ်ဟုတ်ပြီเนาะဒါဆိုဆရာတို့ကလွယ်ပါတယ်အရှိမဆရာတို့တွက်တယ်လို့ပဲဟုတ်ပြီเนาะအဲ့တော့ဆရာတို့ဒီမှာဆရာပြောတဲ့ပုံစံတွေကနေမှာဗာလဲ element ပေးပြီးခွင်တဲ့ဟာတွေ element ပေးပြီးတော့ညာဘက်ခြမ်းက image ရှာခြင်းပုံစံပေါ့နော်အဲ့ဒါတခုပြီးသွားပြီဒါဆိုရင်ဆရာတို့က A ကိုတွက်ပြီးသွားလို့ရှိရင်ဒါတို့သမီးတို့ကဆရာကိုဒီ B လေးကိုတွက်ပေးပါဟုတ်ပြီနော် B လေးကိုတွက်ပေးပါပြီးလို့ရှိရင်ဆရာကိုအဖြေလေးပဲပြန်ပို့ပေးပါဟုတ်ပြီနော်ရတယ်တွက်နေပြကြမလို့အဖြေလေးပဲပြန်ပို့ပေးပါ